H1N1 တုတ်ကွေးဗိုင်းရပ်စ်ကူးစက်မှုဟာအခုဆိုရင်ကမ္ဘာ့ကယောဂါစင်ကိုရောက်ရှိနေပြီလို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကထုတ်ပြန်ကြေညာထားတဲ့အတွက်ကြိုတင်ကာကွယ်မှုတွေတိုးမြင့်ဖို့လိုအပ်နေကြောင်းသိရပါတယ်။ဒီကူးစက်ယောဂါကြောင့်ကမ္ဘာနိုင်ငံအနှံပြားမှာလူပေါင်း800ကျော်သေဆုံးခဲ့ပြီးဖြစ်တယ်လို့ဆိုပါတယ်။မြန်မာနိုင်ငံမှာလည်းယောဂါကူးစက်ခံရသူပေါင်း100ယောက်ထိရှိခဲ့ပြီး အဲ့ဒီထဲကမှလေးယောက်ကတော့ဆေးကုသမှုခံယူပြီးပြန်လည်ကောင်းမွန်လာတယ်လို့စစ်အစိုးရသတင်းစာတွေမှာဖော်ပြခဲ့ပါတယ်။သတင်းစာတွေမှာဒီဗိုင်းရပ်စ်ပိုးနဲ့ပတ်သက်ပြီးကျန်းမာရေးသတိပေးမှုတွေရှိနေပေမဲ့လည်းအိမ်နီးချင်းနိုင်ငံတွေနဲ့အဝင်အထွက်များတဲ့နယ်စပ်ဒေသတွေမှာတော့အားနည်းနေသေးတယ်လို့လည်းသိရပါတယ်။ထိုင်းမြန်မာနယ်စပ်တာချီလိတ်မဲဆိုင်ဝင်ပေါက်တစ်ခုတည်းကိုပဲနေ့စဉ်လူ1
Jabin, the town we bought it today, Nyari Mesa, go down Shinau of the Ania Bangladesh, the old Nangan, Wimbo Aloha, the old wind lands on with Amaka, Cool and Low Corre, the Amawin lands on you go by a don't be near Jarajao, Sinita Tainchopo, Muregu Lababu. The virus spoke with Samugo, Dami Bodre, Tain Soyaga, Pidurego, Nakansi awaited Tabi, Gagwe Mure Bulopo, Taitone Bare. ထရင်းစာရီထဲမှာလဲကျေးရွာတွေကိုတွားရောက်ပညာပေးဖို့အတွက်စေတနာဝန်ထမ်း၉သိန်း၈တန်းလောက်အသင့်ရှိနေပြီဖြစ်ကြောင်းနဲ့ထိုင်းနိုင်ငံတွင်ဒီယောဂါနဲ့သေဆုံးသူပေါင်း၆၅ယောက်ထိတိုးလာခဲ့ပြီလို့ဖော်ပြထားပါတယ်။လူဦးရေ၃သိန်း၃၀၀ကျော်ကူးစက်ခံထားရတဲ့ ဒီဗိုင်းရပ်စ်ပေါ်နေနိုင်မှုအတွက်ကာကွယ်ဆေးမရှိသေးတာကြောင့်ကမ္ဘာပြည်သူတွေအနေနဲ့ကူးစက်မခံရမိကြတဲ့ကကြိုတင်ကာကွယ်မှုတွေပြုလုပ်ထားကြဖို့ WHO ကမ္ဘာကျန်းမာရေးအဖွဲ့ကြီးကနှိုးဆော်ထားကြောင်းတင်ပြလိုက်ရပါတယ်ရှင်။